တရမူကခွန်းတို့ဟာငမြကစေကုန်းသီးတောင်ငူနဲ့ကိုင်းထုံးမြူပြေရှာပါဝါလို့ထွေးဆိုတဲ့လူဦးမင်းရဲ့ရေးဖွဲ့ခဲ့တဲ့ကုန်းသီးကွန်းရာဒလိအကြောင်းအလုံးမှတ်ရမယ်ထင်ပါတယ်မြမရိုးရာဒလိရိုးရာထုံတန်းဆင်လာတွေထဲမှာနှစ်ပေါင်းရာပေါင်းများစွာဆွေမြေအခြေဆိုင်ညစ်တွင်နေတဲ့ညစ်တွင်နေခဲ့တဲ့ဒီကွန်းရာစားသုံးခြင်းဒလိဟာအခုကမှတော့ဒီကျမရေးရှုထောင်ရစီဝါရေးရှုထောင်ရလူငယ်ရေးရှုထောင်ရတဘာဝပေါင်းခြင်းရှုထောင်ရစဉ်းစားစရာတွေတုံ့သက်စရာတွေရေးယူစရာတွေဆောင်ရွက်စရာတွေရှိနေပြီလားကွန်ဒီကွန်ရဆေးရွက်ကြီးတွေကိုတားမြစ်တင်ပြီလားထိန်းချုပ်တင်ပြီလားကျမရေးရှုထောင်ရဘယ်လိုထိန်းသိမ်းတင်မလဲစသဖြင့်ကို DB debate စီစဉ်ကနေတုံ့သက်ဆွေးနွေးတင်ပြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တောင်းဝင်ဖြစ်ပါခင်ဗျာဒီ debate စီစဉ်ကကျူးပါတယ်မြန်မာနိုင်ငံမှာကွန်ရာကွန်ဒီကွန်ရာနဲ့ဆက်ဆက်တဲ့ပြုပြင်မွမ်းမံထားတဲ့နိုင်ငံသားအတင်သွင်းလာတဲ့ဆေးရွက်ကြီးတွေထိန်းချုပ်တင်ပြီလားနားမြစ်တင်ပြီလားကျမကြီးစီဝါရေးလူငွေရေးရှုထောင့်ပေါင်းများစွာကဆွေးနွေးတင်ပြမဲ့စီစဉ်ဖြစ်ပါတယ်ဒီစီစဉ်မှာအခုဒီ debate ရဲ့ပထမအဦးဆုံးစီစဉ်မှာတကယ်တော့ကိုနေစောနိုင်ကိုနေစောနိုင်ဒီကတောင်ယူပြင်ဆင်မှာဖြစ်ပါတယ်ကျမကြီးချီလေးရကျွန်တော်တောင်းဝင်ထုတ်ကဒီတစ်ခါတောင်ယူပြင်ဆင်မှာဖြစ်ပါတယ်ခင်ဗျဒီစီဇန်အတွက်ဖိတ်ကြားထားတဲ့သူတွေကတော့ဒီကွန်ရနဲ့ဆက်ဆက်တဲ့ယောဂါတွေအကြောင်းကိုစာရီရေးသားခဲ့မှုတဲ့ဒီယောဂါတွေကုသပေးခဲ့မှုတဲ့ဆရာဒေါက်တာမြင့်ဦးဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခါဒီစီပင်တာယာရရှိအနေနဲ့နှစ်ပေါင်းများစွာဒီကိစ္စတွေကိုရင်ဆိုင်ခဲ့ရဘူးတဲ့ဦးသက်ထွန်းဝင်းဖြစ်ပါတယ်နောက်တစ်ခါဒီကွန်ရကိုဆွေဆွေမြေမြေစာသုံးတယ်အလင်္ကာဝိယီမဂ္ဂဇင်းကအယ်ဒီတာဦးလင်းထင်ဖြစ်ပါတယ်နောက်တစ်ခါဒီနိုင်ကူညူအတင်းကနေပြီးတော့ဒီရန်ကုန်မြို့မှာဗမာပြည်မှာတန်ရှင်းရေးနဲ့ဒီသဘောပေါက်ခြင်းနဲ့တန်ရှင်းရေးအတွက်ကိုစ조사ဆောင်ရွက်နေတဲ့လူငယ်ဖွဲ့စည်းတစ်ခုဖြစ်တဲ့ဒီ YFFS เนาะအဲ့ဒီကမတ်ရင်သူတင်ဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့နောက်တစ်ခါအခုကွန်ရနဲ့ဆက်ဆက်တဲ့ဆေးတွေအကြောင်းကိုအသုံးသက်ဆွေးနွေးတဲ့သကဝိုင်းတွင်မှာဒီဆွေးနွေးတဲ့အချက်တွေကအချက်လက်တချို့ကိုကောက်နှုတ်ပြီးတော့မိမောင်ထိုးတင်ပြပေးမဲ့သူကတော့ကတ်တွန်းဆရာသိုးတော်လာဖြစ်ပါတယ်ပထမဆုံးဒေါက်တာမြင့်ဦးလေ့ကျင်တာလေဆက်ကွန်ရဆားလားကျွန်တော်ကကွန်ရမစားရပါဘူးမစားရပါဘူးစားကြည့်ဘူးလားဆရာအဲစားကြည့်ဘူးပါလေငငယ်ရွယ်ရွယ်ကပေါ့စားပြီးတော့မူးသွားတဲ့အတွက်ကြောင့်ခုနဆက်ပြီးတော့မစားဖြစ်တော့ဘူးဒါပေမဲ့လူငယ်ချင်းချင်းပေါ့တယောက်တယောက်တစ်ခါအပြင်သွားကြရင်ဟဲ့မင်းနည်းနည်းစားကြည့်စမ်းဆိုတာမျိုးနဲ့စားကြည့်ဘူးတဲ့အတွေ့အကြုံတော့ရှိပါတယ်ဒါပေမဲ့ခုနကွန်ရရဲ့ခုနကောင်းချိုးတွေကဘာလဲဆိုလို့ရှိရင်စားပြီးရင်နည်းနည်းမျက်နှာတွေတင်းလာတယ်ခုနပေါ့စိတ်ကြွလာတယ်ပေါ့ဒီလိုစိတ်လေးတွေရှိတယ်လိုကြလာတယ်အဲ့ဒါလေးတွေအတွက်ကြောင့်လူတွေကကွန်ရကိုကြိုက်နေကြတယ်လို့ကျွန်တော်ယူဆတယ်အကွန်ရရဲ့ခုနကျမ်းမာရေးအပြစ်တွေကိုဆရာဝန်တယောက်အနေနဲ့တွေ့ရှိလာတဲ့ခါကျတော့အများတကာကိုအဆိုးဆုံးအပြစ်ကပါလဲဆိုးဆုံးအပြစ်ကတော့ဒီခရင်းမှာကင်ဆာရောဂါတွေဖြစ်တာပေါ့နော်နောက်တစ်ခါခုနကဒီကွန်ရထဲမှာပါတဲ့ကျိုလူကိုနိုးကြွားစေတဲ့ဒီဓာတ်ပစ္စည်းတွေကြောင့်နှလုံးရောဂါရစေတယ်သွေးတို့ရောဂါရစေတယ်အဲ့ဒါကြောင့်အကြီးကျယ်ဆွဲတာဆွဲလန်းတာတွေလည်းရှိတယ်ဆွဲလန်းတာဆွဲလန်းတာကကွန်ရထဲမှာပါတဲ့ကွန်းသီးပေါ့ကွန်းသီးကိုကဆွဲလန်းစေတဲ့စိတ်ရှိတယ်ပြီးတော့ကွန်းသီးဟာနိုင်ငံတကာကတော့ကင်ဆာသုတေသနအဖွဲ့ကြီးကနေကင်ဆာဖြစ်တဲ့ပစ္စည်းဆိုပြီးတော့ကျွန်တော်တို့ဒီ2003ခုနှစ်မှာကြေညာထားပြီးသားဖြစ်တယ်။အဆိုးရကလည်းဟိုတက်နိုင်တဲ့လောက်တားစီးတာတွေကျွန်တော်တို့တွေ့ရပါတယ်။ရန်ကုန်မြို့နယ်မှာရန်ကုန်မြို့ထဲမှာမြို့နယ်မှာကွန်ဖရီပေါ့နော်။ကွန်ရကင်းမဲ့ဆုံးတတ်မှတ်ပြီးတော့ဒီရန်ကုန်မြို့နယ်မှာအဲ့လိုကျူတားစီးဖို့ကြိုးစားခဲ့မှုပါတယ်။ဒါပေမဲ့သူတို့မှဘာခက်ခဲတွေရှိတယ်ဆိုတာဒီစီဗင်တာယာမာလေရာရှိတယောက်ဖြတ်တန်းခဲ့တဲ့တွေ့ကြုံအနေနဲ့ဆိုလို့ရှိရင်လေဘာဖြစ်လို့မတားစီးနိုင်တာလဲ။မတားစီးနိုင်တဲ့အကြောင်းကြီးကတော့အဓိကတော့ခုနပြောလိုပေါ့လေနီးဥပေလှုပ်ထုံးလုံးပြီးပါညာအနေနဲ့ကတရဝင်ပေါ့ဟိုသက်ဆိုင်ရာတိုင်းဒေသကြီးတော်တော်ပါညာအဲ့ရနေပြီးတော့တစ်ဆင့်နီးဥတွေကိုဒီတော်လူတို့တော်လူပါလူအဲ့ရနေတစ်ဆင့်ဒီဥပေရေးရဆိုင်ရာရေးဆွဲပြီးတော့မှဒီတားစီးတဲ့ဟာလှုပ်တာလေလှုပ်လို့ရတယ်ဒီဥတွေမရှိလို့ရှင်တော့လုံးဝ
ဌာနတွေအနေနဲ့ကတော့လုပ်လို့မရဘူး။အဲ့တော့စီပင်တာယာကဘာမှကိုမတက်နိုင်ဘူးပြောလို့ရတယ်။ဟုတ်ကဲ့မတက်နိုင်ဘူး။ဟုတ်။နောက်ဒီကနောက်တစ်ချက်ကလည်းအဓိကဘာလို့ဆိုအဲ့လိုဥပဒေမရှိတဲ့အချိန်နေလို့ဒီနောက်တစ်ခါပြည်သူတွေအနေနဲ့ဟုတ်ကဲ့။အကောင်နှုံးဆိုတော့ကိုယ်ကလည်းဆက်ဖို့ဖို့ပေါ့။ကိုယ့်အကူကွန်ထရီတဲ့အချိန်မှာတတရကိုနေကိုကိုကိုလူဟာတန်ရှင်းမှုပရမတ်လောက်ကြတယ်။နောက်ကိုနေတန်ရှင်းမှုလောက်ကြတယ်။အဲ့တော့ကိုပဝင်းရှင်ကိုတန်ရှင်းဖို့ဆိုတဲ့ဟာကိုလုပ်ဖို့ကအဲ့ဒါလေးကကိုအတိတ်တည်းကလေးတွေလုပ်နေတော့ပို့ပြီးတော့အောင်းနေတော့ဟုတ်ကဲ့။ဆရာဦးလင်းထန်အနေနဲ့ကိုဘယ်ရွေးကစစားလဲဆရာ။ကျွန်တော်တို့ကဟိုတုန်းပေါ့ဟိုအဖိုးတွေအဖွားတွေတုန်းကလည်းပဲဒီ900ကစားလာတော့ပေါ့လေ။ဒါတချို့ကျွန်တော်တို့ဘာကြီးတွေဆိုလို့ရှိရင်ခုနဟိုအသက်ကြီးတဲ့ဒီစားထားလားဆရာ။နည်းနည်းစားတာပါဟုတ်ဆိုတဲ့ခါကျတော့အဲ့လိုပေါ့နော်ဟိုထောင်းပြီးတော့သွားမရှိတဲ့အချိန်ထိအောင်တော့ပါထောင်းစားရတဲ့အချိန်ဆိုတဲ့ခါတော့ကျွန်တော်တို့ကုန်းဆွဲလာတဲ့ကာလကဟိုရာစုတော့မကောက်ဘူးပေါ့နော်ဟိုတော်တော်ရှည်လာပြီနောက်ပြီးတော့ရင်းချင်းမှုရလို့မဟုတ်တော့လည်းပဲဒါပေါ့နော်ဟိုလိုပေါ့နော်ဟိုကုန်းတလေလို့ဖြစ်သွားတယ်ဟုတ်အဲ့ဒါအကြောင်းတစ်ချက်ပေါ့နောက်တစ်ချက်ကတော့စိတ်ဖက်ပေါက်လို့ကျွန်တော်ဖြစ်တယ်ဟုတ်ဆိုတော့ဆရာသူ့မောင်ရေးဘူးသလိုလေကုန်းစကားလို့ရေးဘူးသလိုပဲလေဆရာဟိုသူဆိုလိုချင်တာလေအရေးလည်းမရဘူးဖက်လည်းမရဘူးပေါ့ဆရာဘာလို့ဝါနေဆိုတော့အရင်မရဖတ်မြတ်တာမှန်ဒါပေမဲ့ तू ကစိတ်ဖက်ပေါက်ပေါ့စိတ်ပေါက်ဆိုဆရာကစိတ်ကျဉ်ကျက်နေလားမဟုတ်စိတ်တင်းတင်းကျက်တာကကျွန်တော်တူရဲမဟုတ်ဘူးလေ तू ကဟိုအများကြီးလေအဲ့လိုပဲစိတ်တင်းကျက်ဆရာတွေကသူရှိမှာဘူးအဲ့တော့ကျွန်တော်တို့ကနှိုင်းရှင်တဲ့အခါကျတော့ကဒါဦးလေးမဟုတ်ဟိုတိတ်ကောင်းနေပြောတာမဟုတ်လေနှိုင်းရှင်ဘူးပြောတာဆိုတော့ကတော့ तू မှာပေါ့ကိုင်းနေဆိုတာကဆလိတ်ဆလိတ်တဲ့ဆိုတာပေါ့ဟိုဟိုမူးရစ်စင်တတ်တဲ့ဟိုရှိသေးတာဘူးနော်ဆိုတော့ brand whisky ကတခါရှိသေးတယ်တခါဆေးကြောက်ဘိမ့်မှုပါအများကြီးပေါ့ရာပါရီအစဆိုတော့ခါကျတော့ဒီဥစားကဟိုအစင်ဆက်ကဆွဲလန်းလာတဲ့အကြောင်းတစ်ခုကလည်းပဲအကြောင်းရှိဖြစ်တယ်လို့နောက်ပြီးတော့ဟိုနှိုင်းရှင်ချင်းအဖြစ်တော့ဟိုပေါ့တိတ်တော့အနေမရှိဘူးဆိုတော့ဒီသဘောပါဟုတ်ကဲ့မတ်ရှင်သူအတင်းအနေနဲ့လေဒီနာရေးကူညီမှုအတင်းမကလူငယ်တွေတဘာပေါဝင်ကျင်တဲ့တန်ချင်းရေးအတွက်ကိုစူးစမ်းကြတာလှုပ်ရှားကြကျွန်တော်တို့တရင်ဖတ်ရပါတယ်ဒီရန်ကုန်မြို့ထဲမှာလည်းအမိုက်တွေရှင်းကြဖို့တန်ရှင်းလောက်ကြဖို့အဲ့ဒီလို့လှုပ်ရှားမှုမျိုးကလေဒီ NGO တွေရပ်ဖက်လူပွဲစီတွေမှာလှူရှားမှုတွေဆောင်ရွက်မှုတွေနည်းနေတယ်လို့မျိုးစနိုင်ဘူးလားဟုတ်ကဲ့တချို့ NGO တွေကဒီဟာဒီလိုမိုက်ကပ်ဖို့တဘာပတ်ဝန်းကျင်တန်ရှင်းဖို့ပေါ့စိတ်ဝင်စားကြပေမဲ့အကြောင်းမျိုးမျိုးကြောင့်နည်းနေတာမျိုးတွေလည်းရှိတာကိုတွေ့ရပါတယ်ဆရာမတို့အဲ့ဒီလှူရှားမှုတုန်းကရန်ကုန်မြို့မှာဒီကွန်ဒရီတွေနဲ့နော်ဒီတဘာပတ်ဝန်းကျင်ညီညာဖို့ကိုမရှင်းမရတော့ဘူးဆိုတဲ့အခြေအနေမျိုးမလုပ်မဖြစ်တော့ဘူးဆိုတဲ့အခြေအနေမျိုးအဲ့စိတ်ခံစားချက်မျိုးအဲ့လိုစိတ်ဒေါသမျိုးဖြစ်ခဲ့ဘူးလားโอเคဖြစ်ခဲ့ဘူးပါရဲ့ဒါတောင်းလဲဆိုတော့မြန်မာနိုင်ငံဒါမှမဟုတ်အနီးစပ်ဆုံးရန်ကုန်မြို့ပေါ့ရန်ကုန်မြို့ပဲကြည့်မယ်ဆိုလို့ရှိရင်တနေရာကိုသွားမယ်တနေရာဆိုတာဟိုဌာနတစ်ခုကိုပဲသွားသွားဘယ်အိမ်ဘယ်နေရာကိုပဲသွားသွားကွန်တရီကိုနေရာနှက်မှာတွေ့ရပါတယ်အဲ့တော့မြန်မာနိုင်ငံသားမြန်မာနိုင်ငံသားတယောက်အနေနဲ့ပေါ့နော်ဟိုဒီကွန်တရီကိုနိုင်ငံသားတွေတွေ့သွားမှာကိုရှက်မိပါတယ်ဒါကြောင့်လဲဆိုတော့တဘာဝတော့ကိုရှက်တာဒီလေးနားမှာဆရာတယောက်ကကွန်စားတယ်ဟိုတကယ်လို့ကွန်ကိုကြိုက်ရင်စားပါဒါပေမဲ့ကျမတို့သဘာဝပုံမြင်ထင်းသိမ်းလူငယ်ဒီအနေနဲ့ပြောချင်တာကတော့ကြိုက်ရင်စားပါဒါပေမဲ့ဟိုစီကန်းရှိရှိလေးနဲ့ပေါ့နော်ကုန်းတွေကိုမစင်မချင်းမစွန့်ပစ်ဘူးအဲအဲ့လိုမျိုးလေးဆိုရင်လည်းရမယ်နောက်တစ်ခုကဟိုသဘာဝပုံမြင်ထင်းသိမ်းလူငယ်ကြောင်းအနေနဲ့ပြောရမယ်ဆိုရင်ဒီကွန်းထုတ်တဲ့ပလတ်စတစ်ဟုတ်ကဲ့ကွန်းထုတ်တဲ့ပလတ်စတစ်ကလည်းသဘာဝပုံမြင်ကိုအများကြီးထိခိုက်ပါတယ်ဟုတ်ကဲ့ဟုတ်ဆရာသဘာဝပုံမြင်နဲ့မကောက်ဘူးလေကျမကြီးရှူတော့ရဆိုရင်ဆရာဘာဘယ်အချက်ကဒီပို့ကြီးပြေးသွားကိုအရေးကြီးမှန်တယ်ဆရာအဓိကတော့ခုနကကိုယ်တိုင်စားလို့ကို့မှာကျမရဲ့ဥပဖြစ်တာရှိတယ်လို့ကခံစားရမှာပါဒါတယောက်ပဲ individualize ဖြစ်တာတဝူးချင်းဒါပေမဲ့အဲ့ထွေးလိုက်တဲ့တွေမှာအဲ့ဒီလူပါများမတော်တဆ TV ယောဂါရှိနေတယ်ဆိုကြပါစို့သူ့ရဲ့တလိပ်ထဲမှာဒီပါဇက်ထဲမှာပဇောင်ထဲမှာ TV ဘုရားပါနေထွေးလိုက်တဲ့ဒီကွန်တွေဟာနေရံမှာသွားပြီးပေတယ်ဒီနေရံမှာ6နေတဲ့တွေးထဲမှာကွန်တွေထဲမှာအနေ TV ဘုရားရှင်းတန်းနေတယ်ပြောကလေးငယ်တယောက်ကများအင်းကန်ထိုက်တိုက်ကဒေါင်လေးတစ်ထောင်မှာထွက်လာပြီးတော့ဆော့လို့ဒီကွန်တရီအိုးလေးကိုလက်နဲ့ထိမိတယ်သူ့ပါဇက်ကိုများပြန်ထိမိဒီခလေးဟာ KB ယောဂါကုဆတ်သွားနိုင်တယ်ဒါကြောင့်ကျွန်တော်ခုနပြောတာကွန်တရီကိုထွေးပါထွေးတဲ့နေရာတွေကိုအမိုက်ဘုံအနေနဲ့ထားပေးပါဒါပေမဲ့အဲ့ဒီဘုံကြီးဟာကျွန်တော်ထားပြီးတယ်ဆရာအဲ့ဒီထားပေးတဲ့ဘုံကိုလည်းကျွန်တော်လှဲပါတန့်စင်းပါမဟုတ်ဘဲနဲ့နေ့စဉ်ရက်ဆက်ဒီလိုပဲထားနေရင်ဒါတိုင်းဘုံကြီးပေါ့နော်ခလေးတွေအတွက်ကိုအန်ရယ်ရှိရဘုံထောင်ထားရတယ်တူတယ်ခလေးတွေကထွက်လာလို့ရှိရင်ဒီဘုံကိုထိမိမယ်ဝင်းမြူဆရာကန့်ွက်တရားရှိလားမွေးမြူရေပုံကြီးဖြစ်တယ်။ဟုတ်မရှိပါဘူး။မွေးမြူရေပုံကြီး။မွေးမြူရေပုံကြီးဖြစ်နေတယ်လေ။ယောဂါ။ဒီဘုံဟာဒီဘုံဟာဒီဘက်ကကွန်းတွေကွန်းတွေကိုထိမ့်ထုတ်စေခြင်းနဲ့ကျွန်တော်ကကွန်းတရွေးကိုထွေးလွေရလွေလဲကိုမထွေးစေခြင်းဘူး။ဒါကွန်းစားတာကိုရှော့စေခြင်းနဲ့ရှော့စေခြင်းနဲ့ဆိုရင်ကွန်းဆိုင်ကွန်းရတဲ့တွေကွန်းရဒီဆေးပစ္စည်းတွေရောင်းဝယ်နေရအောင်ထိမ့်ထုတ်စေခြင်းလား။
ရောင်းပစ်တဲ့နေရာမှာခုနကတော့ဒီတရားမဝင်မဲ့တွင်းလာတဲ့ဟာတွေတော့ကျွန်တော်ထိန်းချုပ်အောင်ပါဗော။ဆရာအဲ့လိုထိန်းချုပ်ရင်ဆရာကန့်ကွက်ဆရာရှိတယ်။ဘုရင်ဗော။ထိန်းချုပ်တာကန့်ကွက်ဆရာမရှိဘူး။ဆိုလိုတာဗောဒီကျွန်တော်ခုနကတည်းကပြောခဲ့ကြတယ်။ဘာလဲဘာဆိုလဲကတော့ကျွန်တော်တို့ကုန်းတလေကတော့ရှိပြီးသားနော်ကုန်းလေးရရှိနေတယ်သို့တော့အဲ့ဒီပေါ့ကျွန်တော်မြန်မာပြည်အရင်ကစားတဲ့အပေါ်မှာကတော့အဲ့တလောက်ကြီးမရှိဘူးထင်တယ်အဲ့ပဲနောက်မှကြက်တဲ့ခါကျတော့အဲ့ဒီဥပ္ပော်လေးကကိုးနေရောဆေးတွေရောအာမွှေးတွေရောဒါနော်ဟိုပေါ်စစ်ကနေတွေရော100တွေရောအိန္ဒိယဆေးတွေပေါ့အဲ့ဒီအိန္ဒိယဝင်လာတဲ့ဟိုတခြားလည်းဝင်มาပေါ့အဲ့လိုဝင်လာတဲ့ဆေးတွေကကျွန်တော်ကပိုဆွတ်လို့ထင်တယ်ဟုတ်ကဲ့ဒီတဲမှာခုကြွရောက်လာကြတဲ့လူတွေထဲမှာဒီဆရာဒေါက်တာတင်ကုန်းလေးဆိုရင်ဒီတွင်ကရွေးနဲ့ပတ်သက်တဲ့နော်ကျွန်မကြီးပေါ့နော်ဆရာဆရာဝင်ကရွင်းဟိုဒန်တစ်ပေါ့နော်ဆက်ဒီကရွင်းကင်ဆာရှင်းနှုံးအခြေအနေကြာကျင်းထုတ်ပြောနိုင်မှာဒီမှာအခုဆိုလို့ရှိရင်ကရွင်းကင်ဆာဆိုလို့ရှိရင် 5% လောက်နမ9နေရာလောက်ကိုရောက်နေပါပြီခင်ဗျမြန်မာနိုင်ငံအနေထားနဲ့ဆိုရင်ကရွင်းကင်ဆာတွေလောက်တဲ့အနေထားရောက်ကင်ဆာဖြစ်နေတဲ့နှုံးပေါ့နော် top 10ထဲမှာနမ9နေရာတခြားကင်ဆာတွေလည်းရှိပါတယ်ခင်ဗျာအဲ့ကင်ဆာနဲ့မှာကရင်ကင်ဆာ9နေရာမှာဖြစ်ပါတယ်။ဘာကြောင့်ဖြစ်တာလဲဆိုတော့အဓိကဆေးရွက်ကြီးကြောင့်အဓိကဖြစ်တာလဲပါပါတယ်။တခြားအချက်တွေကြောင့်လည်းပါတာပေါ့နော်။ဒါကိုလှုပ်ယူလို့ရပါတယ်ယောဂါလို့လည်းပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကွန်းရထဲမှာဆိုလို့ရှိရင်အဓိကခုံးပါမယ်။ကျွန်တော်တို့နောက်ပြီးတော့ကွန်းသီးပါမယ်။ကွန်းရွက်ပါမယ်။ဆေးရွက်ကြီးပါမယ်။နော်အဲ့လိုမျိုးအစုံပါတဲ့နေရာမှာအဓိကဒုက္ခပေးတဲ့နည်းကလွယ်လွယ်ပြောရမယ်ဆိုလို့ရှိရင်ထုံးမှာတော့ဖောက်တဲ့ဓာတ်ပါတယ်။ဆိုအရေးပြားကိုစားစီတယ်ဂရင်းထဲမှာရှိတဲ့သူရဲ့မြေကိုစားတွေကိုပါစီတယ်စားစီတယ်ဆရာယူစားကောင်းနဲ့ကောင်းနဲ့ဆက်ဆက်ပစ္စည်းတွေအားလုံးကိုထိမ့်ချုပ်တင်တယ်လို့ထင်ပါဟုတ်ကဲ့ပါခင်ဗျာဖြစ်နိုင်တယ်ဆိုလို့ရှိရင်ဒီကောင်းမဖြစ်မနေစားမယ်ဆိုလို့ရှိရင်ပေါ့နော်ကိုယ်အနေနဲ့စားမယ်ဆိုလို့ရှိရင်လည်းကွန်းရကိုစားမှဖြစ်မယ်ဆိုလို့ရှိရင်လည်းတတ်နိုင်တယ်လို့ဘေးရွက်ဆိုလို့ဖြစ်မဲ့ဟာတွေရှော့ပြီးတော့စားစီခြင်းပါခင်ဗျာဟိုဆရာမဟိုဘတ်အေးချမ်းမြေပေါ့နော်ဆရာမအေးချမ်းမြေအနေနဲ့ရောဒီဆရာမကောင်းဆရာမကောင်းကြိုက်လားໃຊ່ပါတယ်ဒီမှာစားပါတယ်ဟုတ်ကဲ့ဘာကိုໃຊ່တာလဲဆရာကိုင်းရဲ့အရသာခုနဆရာလင်းထင်ပြောသွားသလိုပဲကျမတို့စားရေးတယ်လေစားရေးတော့ကိုင်းလေးစားပြီးမြုပ်ပြီးစားရေးရတာကိုကျွန်တော်တို့သဘောကျတာပါဆရာမဒီရန်ကုန်မှာဒီပမာတိမှာကိုင်းနဲ့ဆက်ဒီစီးတွေပေါ့နော်စီးတွေစီးရွက်ကြီးတွေနဲ့ပတ်သက်ပြီးတော့ထိမ့်ချုပ်တင်တယ်လို့ဆရာမထင်လားမထိမ့်ချုပ်တင်တယ်အဲ့လိုမျိုးကျမတို့ general မပြောချင်ဘူးခုနဟိုဆရာပြောသွားသလိုပေါ့နော်ဆရာလည်းကျွန်တော်မေးခွန်းနေမေးချင်တယ်။ဘာလို့လဲဆိုတော့ဟိုစိတ်ကြွစီတယ်ဆိုတဲ့ဟာမျိုးကဘယ်လိုဆေးတွေထဲမှာပါတာလဲဆိုတော့တိတိကျကျပြောစီချင်တယ်။ဘာလို့ဆိုဆရာလင်းတင်ပြောသွားသလိုဒီကွန်းဆိုတာကမြမတလေလို့ဖြစ်နေပြီ။ဟိုအရင်ကလည်းစားလာခဲ့တယ်။ဟိုဒီလိုမျိုးတစ်ခါမှဒီယောဂဖြစ်တယ်ဆိုတာမကြားရအောင်။ဒါပေမဲ့နောက်ပိုင်းမှာဒီတားမြစ်ထားတဲ့ဆေးတွေကိုတုံဆွဲလာကြတယ်။လူတွေလည်းစားသုံးလာကြတယ်။အဲ့ဒီနောက်ပိုင်းမှာတော်တော်ဖြစ်လာတယ်ဆိုတော့ဆရာဝန်နေနေနဲ့လည်းဘယ်လိုဆေးမျိုးတွေကလူတွေကိုထိခိုက်စေတယ်ဆိုတဲ့ဟာကိုတိတိကျကျကျွန်မတို့ပြောစီချင်တယ်။နောက်တစ်ခုကဒီမြို့ထဲမှာဟိုဒေါင်းတောင်းအေရီးယားမှာကွန်စားတဲ့မစားတဲ့ဆိုရဲဟာထက်ကိုလေအဲ့မေကွန်ထက်ကိုကျွန်မကွန်စရီထွေးတဲ့မထွေးတဲ့ဆိုတာနဲ့ကွန်ရတဲ့ဒီစီမဲကမ်းမဲ့ရောင်းတဲ့မရောင်းတဲ့ဆိုရဲဟာကိုပို့ပြီးတော့အဲ့ဒါကိုပို့ပြီးတော့ဆွေးနွေးစေချင်ပါတယ်ကျွန်မဒီမြန်မာနိုင်ငံမှာဒီကွန်ဒီကွန်ရကွန်ရောင်းတဲ့လူတွေကတန်းနဲ့ချီမဲ့ချင်ပါတယ်အဲ့ဒီတန်းနဲ့ချီတဲ့လူတွေအားလုံးကိုဒီကွန်အစားထိုးလုပ်ငန်းဘင်းအစားထိုးသင်းတယ်လို့ပဲကွန်အစားထိုးလုပ်ငန်းမစ်ဟယ်လိုဒေါ်ဆန်းစုကြည်ကပြောခဲ့ဦးတယ်ပိုးကောင်းတဲ့အလုပ်လေးရှာပေးခြင်းပါပဲဆိုတာလေဘယ်တော့လက်တွေ့ကြမှာခင်ဗျာကျမတို့အဲ့ဒါလက်တွေ့မကြဘူးလို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျမတို့ ARI magazine မှာတောင်ရေးဘူးတယ်လေနေပြည်တော်ကကွန်ရောင်းတဲ့လူရဲ့ဝင်ငွေတစ်နှစ်ဝင်ငွေဒါတစ်ဆိုင်နဲ့ပဲရှိသေးတယ်ကွန်ရတယ်ဘယ်တော့ဝင်ငွေကောင်းတယ်ဆိုတာတကယ်ကောင်းတဲ့ကွန်ရတယ်ပေါ့နော်ရောင်းကောင်းတဲ့ကွန်ရတယ်ဘယ်တော့ဝင်ငွေကောင်းတယ်ဆိုတာတော်တော်များများသိကြတာပဲဒီဟာကိုတော့ကျမတို့ချက်ချင်းတော့လက်တွေ့မကြနိုင်ဘူးလို့ထင်ပါတယ်ဆရာနားရပါလေဒီဆရာမဆွေးနွေးတော့တယ်မှာဆရာမထောက်ပြတယ်မှာဟုတ်ကဲ့ဒီကွန်ရဟာစိတ်ကိုကြွစေတယ်ကြွတယ်ဒီလမ်းလမ်းစေကွန်ဒီကွန်ရအဲ့ကွန်ရကွန်ဒီကွန်နဲ့ဆက်ဆက်ဆေးရွက်ကြီးတွေတော့စိတ်ကြွစေလို့ခေါ်လိုက်တာဆရာစစ်ကြဇီးတော့မဟုတ် stimulant ပေါ့ stimulant ဆိုတာကလူကိုလန်းဆန်းစေတယ်သူထဲမှာ arecoling ဆိုတဲ့ကွန်းသီးရပါเนาะအဲ့ဒီဓာတ်ပါအဲ့ဒီဓာတ်ကဘာဖြစ်လဲဆိုရှင်သွေးကြောတွေကိုကျွန်တော်ကျင်းသွားတယ်ပြီးတော့သွေးပေါင်တက်လာသွေးဖိအားတုံုံတက်လာတက်လာတဲ့ခါမှာဘာဖြစ်လာလဲဆိုရှင်လူကဟိုအသားတွေနီးဆက်ဆက်ဖြစ်လာမျိုးတွေအိတ်ချင်တဲ့လူကမအိတ်ဘူးပေါ့အိတ်မနိုင်ဘူးဒါမှမဟုတ်သူတို့စာရေးမယ်ဆိုမှုသွင်းတာပေါ့နော်ကွန်းလေးစားလာရင်ပို့ပြီးတော့စိတ်ကကြွလာတယ်စဉ်းစားတွေးခေါ်လို့ရတယ်အိတ်မပြောတော့အဲအိတ်မငိုက်တော့ဘူးไฮเวย์ကားသမားတွေလိုရပါတယ်မေးပါမေးပါဂျာပြတ်မေးရရင်တော့ဆရာအဲ့လိုစိတ်ကိုလမ်းသွန်းသွားစေတယ်ဆိုတော့
coffee နဲ့အတူတူပဲပေါ့ coffee လို့လဖဲရည်ပဲမှန်တယ် coffee လို့လဖဲရည်ပဲအဲ့တော့ဆရာဒါဆိုရင်ကိုယ့်ရောက်ပြဿနာလေးကိုယ့်ရထိမ့်သိရမယ်ဆို coffee ရည်လဖဲရည်တွေပါထိမ့်သိရမလို့ပြင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ခုနပြောထိမ့်ချုပ်တဲ့နေရာမှာကျွန်တော်စဉ်းစားမယ်ဥပဒေကြီးနဲ့သိက်ကွတာတဲ့စာရင်လူတွေကိုအသိပညာပေးဆရာဆိုလို့ရှိရင်တော့ခဏနဲ့စီစားလာပြီအခုတည်းကခရင်ကင်စာဖြစ်သေးလားဖြစ်တယ်ကျွန်တော်ခုနပြောတဲ့ဆဲလေးတောက်တဲ့လူတွေကလည်းမဖြစ်ဘူးလားအဲကျွန်တော်ကိုယ်တိုင်ကတော့ကိုယ်နဲ့ပတ်သက်လို့ဘာမှမဖြစ်ဘူးဒါပေမဲ့တခါရှိတယ်ဆိုတာခုနကပေါ့တိတ်တအားစားလို့ပေါ့ကိုင်းတိတ်မာတဲ့အခါကျမှပေါ့လေဟိုပောက်သွားတာပဲရှိတာပေါ့အဲ့လိုပောက်တဲ့အခါကျတော့ခက်တရက်လိုက်တယ်